င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ NLD အစိုးရလက်ထက်မှာရင်းနှီးမြှုပ်နှံခဲ့တဲ့ကမ္ဘာအကြီးဆုံး American Chubb Life Insurance Company ကလုပ်ငန်းလိုင်စင်ပြန်အပ်ပြီးမြန်မာနိုင်ငံကနေအပြေးထွက်ခွာသွားတော့မယ်လို့သိရပါတယ်။ဒေါအောင်ဆန်းစုကြည်ကျမ်းမာရေးကောင်းမွန်တယ်လို့စစ်တပ်ရဲ့ထုတ်ပြန်မှုဟာယုံကြည်စရာမရှိပဲမိခင်ဖြစ်သူနဲ့တွဲဆုံခွင့်ပေးမှသာလက်ခံယုံကြည်နိုင်မယ်လို့တားဖြစ်သူကိုထိန်လင်းကပြောတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ NLD အစိုးရလက်ထက်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံခဲ့တဲ့ American Chubb Life Insurance Company ကစစ်တပ်အာဏာသိမ်းမှုကြောင့်နိုင်ငံရေးစီးပွားရေးနဲ့စိန်ခေါ်မှုတွေကိုမကျော်လွှားနိုင်တော့တဲ့အတွက်ကြောင့်မြန်မာနိုင်ငံကနေရုံးတွေပိတ်သိမ်းကအပြေးထွက်ခွာသွားဖို့တင်ပြလိုက်ပြီးဖြစ်ကြောင်းပေါက်ကြားလာတဲ့ရုံးစာအရသိရှိရပါတယ်။စစ်တပ်အာဏာသိမ်းမှုကြောင့်မြန်မာနိုင်ငံကိုအမေရိကန်အပါအဝင်အနောက်နိုင်ငံကြီးတွေကစီးပွားရေးပိတ်ဆို့မှုတွေကိုတောက်လျှောက်လှုပ်ဆောင်လာခဲ့ပြီးအမေရိကန်အခြေစိုက်အဲ့ဒီကုမ္ပဏီအနေနဲ့လည်းမြန်မာနိုင်ငံမှာလုပ်ငန်းလည်ပတ်ရာမှာတွေ့ကြုံရတဲ့စိန်ခေါ်မှုတွေနိုင်ငံရေးစီးပွားရေးအခြေအနေတို့ကိုကျော်လွှားနိုင်ခြင်းမရှိတော့ဘူးဆိုပြီးကုမ္ပဏီကစစ်တပ်စီကိုတရားဝင်စာတင်ပြလိုက်တာလည်းဖြစ်ပါတယ်။အဲ့ဒီကုမ္ပဏီအနေနဲ့လည်းအာမခံထားသူတွေရဲ့အကျိုးစီးပွားကိုထိခိုက်မှုမဖြစ်ပေါ်စေရန်နဲ့ရော်ကြေးဖြစ်ပေါ်မှုတွေကိုကာကွယ်နိုင်ဖို့အတွက်ရောင်းချထားပြီးတဲ့အာမခံ policy တွေကို2025ခုနှစ်ဒီဇင်ဘာလ15ရက်နေ့ကနေစတင်ကရက်ဆိုင်ဖြတ်သိမ်းသွားမယ်လို့လည်းသိရှိရပါတယ်။အဲဒါကြောင့်အကျုံးဝင်တဲ့အာမခံ policy ပိုင်ရှင်တွေအတွက်အာမခံ policy တွေကိုဖြတ်သိမ်းပြီးပေးသွင်းထားပြီးဖြစ်တဲ့ premium တွေရဲ့100%ကိုလည်းပြန်လည်ပေးအပ်တာခုနှိမ်ပေးအပ်တာတွေကိုလည်းလှုပ်ဆောင်သွားမယ်လို့ကုမ္ပဏီကတရားဝင်ကြေညာထားပါတယ်။ American အခြေစိုက် Chubb Life Insurance Company ဟာ NLD အစိုးရလက်ထက်2019ခုနှစ်ဧပြီလ10ရက်နေ့ကမြန်မာနိုင်ငံအတွင်းမှာယာနှုံးပြည့်ပိုင်ဆိုင်တဲ့အသက်အာမခံလုပ်ငန်းလုပ်ကိုင်ခွင့်လိုင်စင်ကိုရရှိခဲ့တာဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာရုံးခွဲကိုဖွင့်လှစ်ကလုပ်ငန်းတွေကိုစတင်လက်ပတ်ခဲ့တာလည်းဖြစ်ပါတယ်။ချက်ဟာကမ္ဘာအကြီးဆုံးအများပိုင်ပစ္စည်းနဲ့ထိခိုက်နစ်နာမှု PNC ဆိုင်ရာအာမခံကုမ္ပဏီကြီးဖြစ်ပြီးအမေရိကန်ပြည်ထောင်စုမှာထိပ်တန်းအာမခံလုပ်ငန်းကြီးလည်းဖြစ်ပါတယ်ရှင်။ဒီတစ်ခါမှာတော့ဒေါအောင်ဆန်းစုကြည်ရဲ့ကျမ်းမာရေးကောင်းမွန်တယ်လို့စစ်တပ်ရဲ့ထုတ်ပြန်မှုမှာယုံကြည်စရာမရှိပဲမိခင်ဖြစ်သူနဲ့တွေ့ဆုံခွင့်ပေးမှသာလက်ခံယုံကြည်နိုင်မယ်လို့တားဖြစ်သူ Kim Aris ကိုထိန်လင်းကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်ပြောဆိုလိုက်ပါတယ်။ဒီဇင်ဘာလ16ရက်နေ့ကနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ကျမ်းမာရေးကောင်းမွန်ကြောင်းအကြမ်းဖက်စစ်တပ်ကသတင်းထုတ်ပြန်ခဲ့ပေမဲ့လည်းဒေါအောင်ဆန်းစုကြည်အခြေအနေနဲ့ပတ်သက်တဲ့ဓာတ်ပုံဗီဒီယိုအပါအဝင်တပ်တွေတစုံတရာထုတ်ပြန်လာခြင်းမရှိခဲ့ပါဘူး။စစ်အစိုးရကအမေဖြစ်သူရဲ့ကျမ်းမာရေးကောင်းမွန်တယ်လို့အတင်းကျပ်ယုံခိုင်းနေပေမဲ့လည်းတပ်တွေအထောက်အထားမရှိတဲ့ပြောဆိုချက်တွေဟာနှစ်ပေါင်းများစွာဝါဒဖြန့်ချီရေးနဲ့လှုပ်ဝက်ဖုံးကွယ်ပြီးလုပ်ခဲ့တဲ့လုပ်ရက်တွေအတွက်ဘာမှယုံကြည်စရာမရှိသလိုတပ်တွေအထောက်အထားမရှိတဲ့အကြောင်းပြချက်တွေကိုလည်းယုံကြည်ဖို့မဖြစ်နိုင်ဘူးလို့ကိုထိန်လင်းကပြောကြားလိုက်ပါတယ်။ကဘာကျော်ပြဆက်ရေးဆရာရှိတ်စပီးယားရဲ့ Hamlet ပြဆက်ထဲမှာပြောကြားထားသလိုအလွန်ကြုံကာကွယ်ပြောဆိုနေသူကပို့ပြီးတန်ရဖြစ်เสียကောင်းတယ်လို့ကိုထိန်လင်းကထောက်ပြထားသလိုစစ်တပ်ကတကယ်ယုံကြည်စေခြင်းရင်အဖြေကရှင်းရှင်းလေးပဲဖြစ်ပြီးမိခင်ဖြစ်သူနဲ့တွေ့ခွင့်ပေးပါလို့ပြန်လဲတုံ့ပြန်ထားပါတယ်စစ်တပ်ရဲ့မတရားဖမ်းဆီးခံထားရတဲ့အမေဖြစ်သူနဲ့အဆက်အသွယ်မရရှိတော့တာကြောင့်ဒေါအောင်ဆန်းစုကြည်ကွယ်လွန်သွားတာမျိုးဖြစ်နိုင်တယ်လို့တားဖြစ်သူ Kim Aris ကိုထိန်လင်းကပြီးခဲ့တဲ့ရက်ပိုင်းမှာ Writer သတင်းဌာနကိုထုတ်ဖော်ပြောဆိုခဲ့ပါတယ်။ကျမ်းမာရေးချွေးရင်းနေတဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ကသတင်းအချက်လက်တွေလုံးဝပြတ်တောက်နေတာကြောင့်တားဖြစ်သူကမိခင်ဖြစ်သူကွယ်လွန်သွားပြီလားတောင်မသိရသေးတဲ့အခြေအနေဖြစ်ပြီးစိုးရိမ်ပူပန်နေတယ်လို့ထုတ်ဖော်ပြောဆိုခဲ့တာလည်းဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ကနိုင်ငံအာဏာကိုမတရားသိမ်းယူပြီးနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုစူပူအောင်လှုံ့ဆော်မှုအာဂတိလိုက်စားမှုနဲ့ရွေးကောက်ပွဲလိမ်လည်မှုတွေအပါအဝင်မတရားတဲ့ဆွတ်ချက်တွေနဲ့ထောင်ဒဏ်28နှစ်ချမှတ်ထားတာလည်းဖြစ်ပါတယ်ရှင်။
ပဲခူးတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ပဲခူးတိုင်းလက်ပံတန်းမြို့နယ်စင်တလင်းရွာမှာဒုရဲအုပ်ရဲလင်ဦးစီးတဲ့အထိုင်ချစခန်းကိုဝင်ရောက်တိုက်ခတ်ခဲ့ရမှာရဲလွင်အပါဝင်19ဦးဟာတိတ်ဆုံးသွားခဲ့ပြီးလက်နက်12လက်ကိုတင်ဆက်ရရှိခဲ့တော့တာရီဂလုံပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဒီဇင်ဘာလ16ရက်နေ့မနက်6နာရီလောက်ကလက်ပံတန်းမြို့နယ်စင်တလင်းကျေးရွာမှာဒုရဲအုပ်ရဲလွင်ဦးဆောင်ပြီးအင်အား30ခန်းနဲ့အထိုင်ချတပ်ဆွဲထားတဲ့စစ်တပ်စခန်းကိုတော်လန်တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ထိတွေ့တိုက်ပွဲဟာတနင်္လာနေ့ခန့်ကြာမြင့်ခဲ့ပြီးစစ်တလင်းကျေးရွာအထိုင်စခန်းကဒုရဲအုပ်ရဲလွင်တကြက်ကြီးတို့ဒုတက်ကြ2ဦးအပါအဝင်18ဦးဟာတိတ်ဆုံးခဲ့တာဖြစ်ပြီး9ဦးခန့်ထိခိုက်ဒဏ်ရာရှိခဲ့ကကြန့်ရှိနေတဲ့စစ်သားနဲ့ရဲတွေဟာကွန်းချံဂိတ်ဘက်ကိုဆုတ်ခွာပြေးသွားတယ်လို့လည်းသိရပါတယ်။ဒါအပြင်တော်လန်တပ်ဖွဲ့တွေကစစ်တပ်ဘက်ကစစ်ကူလာရောက်နိုင်တဲ့ထမ်းပင်ချောင်းအထိုင်စခန်းကိုလည်းဖြတ်တောက်တိုက်ခတ်ခဲ့တာဖြစ်ပြီးစစ်သား2ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။အဲဒီနေ့ညနေ3နာရီလောက်မှာပဲအင်အား80ခန့်ပါဝင်တဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာထပ်မံစစ်ကြောင်းထိုးလာတာကြောင့်တောင်တန်းမြိုင်ကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့လို့လည်းသိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲကတော့မိနစ်20ခန့်ကြာမြင့်ခဲ့ပြီးစစ်သား2ဦးဟာတေဆုံးက2ဦးဟာထိခိုက်ဒဏ်ရာရှိခဲ့ပြီးစစ်ကြောင်းဟာပြန်လည်ဆုတ်ခွာသွားတယ်လို့လည်းသိရှိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲအတွင်းမှာစစ်တပ်စီကနေ MA1 တနက်4လက် M3 တနက်6လက် G3 တနက်1လက်6လုံးပြူတနက်1လက် helmet 9လုံး mobile phone 4လုံး equipment 3ခုနဲ့ခရမ်းတွေကိုတင်ဆက်ရရှိခဲ့တယ်လို့တော်လန်တစ်ဖွဲ့ဘက်ကလည်းရဲဘော်၄ဦးဟာမစိုးရဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်တပ်မတော် PDF တောင်ပိုင်းတိုင်းစစ်ဒေသပဲခူးတိုင်းစစ်ဒေသဗျူဟာ22ကွက်ကဲမှုနဲ့တာရီခရိုင်တရင်သောမြန်မာ Defense Force MDF တာရီခရိုင်တရင်2ရဲ့တက်ခွဲ2နဲ့တက်ခွဲ3တာရီဂလုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့လက်ပံတန်းမြို့နယ်ပကဖအထူးတိုက်ခိုက်ရေးတပ်ဖွဲ့တာရီခရိုင်ပကဖရွှေတန်းမြေတိုက်ခိုက်ရေးတပ်ဖွဲ့1နဲ့တပ်ဖွဲ့2ရန်ကုန်တိုင်းပကဖအထူးတိုက်ခိုက်ရေးတပ်ဖွဲ့3အရှိုချင်းကာကွယ်ရေးတပ်ဖွဲ့ ACDF ရဲ့တရင်3တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့တင်းသာရီတိုင်းမှာ NUG လက်အောက်ခံတပ်အချို့နဲ့တာဝန်ရှိသူတွေကို KNL ကယာယီထိမ့်သိမ်းမှုနဲ့ပတ်သက်ပြီးညှိနှိုင်းအဆင်ပြေသွားပြီလို့ဖန်ဆီးခံခဲ့ရတဲ့အထူးတိုင်းစစ်တပ်နာနီးပြူဟာမှုရဲဘော်စောသားကိုခေါ်ကိုဘိတ်ကလူမှုကွန်ရက်ကနေတစ်ဆင့်အသိပေးသတင်းထုတ်ပြန်လိုက်ပါတယ်။ KNL တာဝန်ရှိသူတွေနဲ့ညှိနှိုင်းမှုအဆင်ပြေသွားပြီဖြစ်ကြောင်းအထူးတိုင်းစစ်တပ်နာနီးပြူဟာ33မှုရဲဘော်စောသားကိုခေါ်ကိုဘိတ်ကသူ့ရဲ့လူမှုကွန်ရက်ဆမျက်နှာကနေတဆင့်မနေ့ကအသိပေးလိုက်တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့က KNU တပ်မဟာ၄လက်အောက်ခံတရချောင်းမြို့နယ်အခြေဆိုင် KNU တပ်ရင်းစနစ်ကဖိုးတောက်ကြထုကဘော်တို့ဦးစီးတဲ့တပ်ရင်းက NUG လက်အောက်ခံအထူးတိုင်းစစ်တပ်နာနီးပြူဟာ33ပြူဟာမှုစောတာကိုဒဝဲခရိုင်အမှတ်1တပ်ရင်း T5 တပ်ရင်းမှုမင်းသားကြီးတင်းသာရီတိုင်းစစ်တပ်နာ drone တပ်ရင်းဒုတက်ရင်မူဒိုရာအပါအဝင်ရဲဘော်90ဝန်းကျင်ကိုလက်နက်ဖြုတ်သိမ်းကဖမ်းဆီးထိန်းသိမ်းခဲ့တာလည်းဖြစ်ပါတယ်။ဖမ်းဆီးခံရခြင်းမှာတင်းလာရီစစ်တပ်နာတပ်ရင်း2ရဲဘော်တွေနဲ့ KNL တပ်မဟာ4တပ်ရင်းစနစ်တက်ခွဲ2ရဲဘော်တွေကြားအချင်းများရာကနေစတင်ခဲ့တာဖြစ်ပြီးအမှတ်33နီးပြူဟာမှုရဲဘော်စောသားကိုခေါ်ကိုဘိတ်နဲ့တပ်ရင်းမှုမင်းသားကြီးတို့မှာတော့စစ်စင်ရေးကိစ္စနဲ့ပုံမှန်ခီးသွားရာကနေဖမ်းဆီးထိမ့်သိမ်းခံခဲ့ရတာလည်းဖြစ်ပါတယ်ရှင်။ဒီတကမှာတော့စစ်တပ်ကပြုတ်လုံမဲ့ရွေးကောက်ပွဲမှာလူငယ်နဲ့ပြည်သူတွေဆန္ဒမဲပေးကြရမှာဖြစ်ပြီးစစ်တပ်နဲ့စိတ်တူကိုယ်တူလက်တွဲနိုင်မဲ့သူဒုတာဝန်အရေး3ပါးကိုစောင့်ထိန်သူကိုသာရွေးချယ်မဲပေးဖို့အတွက်လိုအပ်တယ်လို့ဒုစစ်ခေါင်းဆောင်စိုးဝင်းကလိုက်လံအမိန့်ပေးလိုက်ပါတယ်။ဒီဇင်ဘာလ16ရက်နေ့မှာမြစ်ကြီးနားတပ်နယ်မှာပြုလုပ်တဲ့တွေ့ဆုံပွဲမှာဒုစစ်ခေါင်းဆောင်စိုးဝင်းကအမိန့်ပေးသွားတာလည်းဖြစ်ပါတယ်။လာမယ့်ရွေးကောက်ပွဲမှာလူငယ်တွေအနေနဲ့နိုင်ငံတော်တာဝန်တွေကိုတစ်ချိန်မှာဒီမိုကရေစီစနစ်နဲ့အညီတာဝန်ထမ်းဆောင်ကြမဲ့သူတွေဖြစ်တာကြောင့်အခုကျင်းပမဲ့လွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီရွေးကောက်ပွဲမှာမဖြစ်မနေမဲပေးကြရမယ်လို့လည်းသူကအမိန့်ပေးလာတာဖြစ်ပါတယ်။အဲဒီလိုမဲပေးရမှာလဲမဲပေးရမယ်ကိုယ်စားလှယ်ဟာတမတော်နဲ့စိတ်တူကိုယ်တူလက်တွဲဆောင်ရွက်နိုင်သူဒ
ဒို့တောင်အရေး၃ပါးကိုစောင့်ထင်းလိုက်နာမဲ့သူလုံခြုံရေးအုပ်ချုပ်ရေးနဲ့စီးပွားရေးအမြင်ရှိသူတွေကိုရွေးချယ်ကဆန္ဒမဲတွေပေးနိုင်ဖို့လိုအပ်ကြောင်းစိုးဝင်းကပြောပါတယ်အလားတူဒီဇင်ဘာလ18ရက်နေ့ကလည်းပူတာအိုတက်နယ်တွေ့ဆုံပွဲမှာလည်းအကြမ်းဖက်စိုးဝင်းကစစ်တပ်နဲ့လက်တွဲနိုင်သူကိုသာမဲပေးရန်ထပ်မံပြောဆိုပြန်ပါတယ်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကလည်းစစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲမှာနန်းစီဒီယန်ဝန်ထမ်းတွေအနေနဲ့စစ်တပ်နဲ့တာဟာဇာတာဖြစ်စွာလက်တွဲဆောင်ရွက်နိုင်သူတွေကိုဆန္ဒမဲပေးရွေးချယ်ရန်လိုအပ်တယ်လို့ဒီဇင်ဘာလ1ရက်နေ့ပြည်ဦးလွင်မှာဝန်ထမ်းတွေနဲ့တွေ့ဆုံစဉ်မှာပေါ်ပေါ်တင်တင်ဖိအားပေးပြောဆိုခဲ့ပါတယ်ရှင်ဒီတစ်ခါမှာတော့မန္တလေးတိုင်းစင်ကူးမြို့နယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကပြည်သူ2ဦးကိုပစ်တက်ခဲ့လို့စင်ကူးမြို့နယ်ပကဖသတင်းတာဝန်ခံကိုတန်မဏိကရန်ကုန်ခေတ်တဲ့ကိုပြပြပါရတယ်ဒီဇင်ဘာလ23ရက်နေ့ညပိုင်းအချိန်မှာစင်ကူးမြို့နယ်ထုံကြီးရွာကိုရောက်ရှိနေတဲ့အကြမ်းဖက်စစ်သားတွေဟာ AR မြစ်ကြောင်းအနီးကနေအောက်ဘက်ကိုစုံစင်းလာတဲ့ပြည်သူ2ဦးလိုက်ပါလာတဲ့မော်တော်တစ်စီးကိုလက်နက်ငယ်နဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ပစ်ခတ်တဲ့ကြည်ထိမှန်ပြီးပြည်သူ2ဦးဟာတေဆုံးခဲ့ရလို့လည်းသိရပါတယ်အလားတူစင်ကူးမြို့နယ်ရေတော်ရွာရောက်ရှိနေတဲ့အကြမ်းဖက်စစ်သားတွေကလည်းကြာဥယျာဉ်ရွာကိုရောက်ရှိလာစဉ်တွင် AR မြစ်ကြောင်းထဲမှာမော်တော်မောင်းနေတဲ့ပြည်သူတွေကိုလက်နက်ငယ်နဲ့ပစ်ခတ်ခဲ့ရမှာပြည်သူ2ဦးဟာထပ်မံတေဆုံးခဲ့ရလို့လည်းသိရပါတယ်ဒါအပြင်မကွေးတိုင်းစကုမြို့နယ်ကကြေးရွာတွေကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကလည်းပြည်သူ2ဦးကိုဖမ်းဆီးတပ်ဖြတ်သွားလို့မြင်းမှုခင်အမှတ်6တပ်ရင်းကတာဝန်ရှိသူတို့ကပြောပါတယ်ရှင်အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရန်ကုန်တိုင်းဒဂုံမြို့သစ်အရှေ့ပိုင်းမြို့နယ်စက်မှုဇုံကဖုံအားသွင်းကြိုထုတ်လုပ်တဲ့ဂျင်းရှင်းတရုတ်စက်ရုံမှာလူသမား1000ကျော်ဟာလောက်ခလစာနေပါတဲ့အတွက်ကြောင့်လစာတိုးပေးဖို့ဆန္ဒပြတောင်းဆိုနေကြရလို့စက်ရုံအလုပ်သမားတွေကရန်ကုန်ခေတ်သစ်ကိုပြပြပါရတယ်ဒီဇင်ဘာလ18ရက်နေ့မွန်းလွဲတနိုင်ကနေစတင်ကအလုပ်သမားတွေဟာလောက်ခလစာပုံမရရှိရေးအတွက်စုပေါင်းဆန္ဒပြနေကြတာလည်းဖြစ်ပါတယ်မူလလောက်ခကတရက်ကို8000ကျပ် OD ကဖြစ်2000ကျပ်နဲ့ရက်မှန်ကြေးက2000ကျပ်ဖြစ်ပြီးတိုးတောင်းတာကတော့တရက်ကို12000ကျပ် OD ကြေးဖြစ်2500ကျပ်ရက်မှန်ကြေးဖြစ်9000ကျပ်တောင်းထားတာဖြစ်ပြီးအလုပ်သမားရုံးကလူတွေဟာတွစ်ဆုံညှိနှိုင်းနေရလို့လဲဆန္ဒပြအလုပ်သမားတို့ကရန်ကုန်ခေတ်သစ်ကိုပြပြပါရယ်စက်ရုံမှာလောက်ခလစာနဲပမှုအတွက်အလုပ်သမားတွေဘက်ကအရင်ကလည်းမကြာခဏဆိုသူတို့တောင်းဆိုမှုတွေပြုလုပ်ခဲ့ပြီးမဲ့လဲစက်ရုံဘက်ကတိုးပေးခြင်းမရှိတဲ့အတွက်ကြောင့်အခုလိုဆန္ဒပြတောင်းဆိုခဲ့ကြတာဖြစ်ပြီးလက်ရှိအချိန်ထိညှိနှိုင်းနေစေဖြစ်တယ်လို့လည်းသိရှိရပါတယ်။လက်ရှိမှာတော့စစ်တပ်နဲ့ရဲချိုးကစက်ရုံအပြင်ဘက်မှာဆန္ဒပြအလုပ်သမားတွေရဲ့အခြေအနေကိုစောင့်ကြည့်မှုတွေရှိနေပြီးဆန္ဒပြအလုပ်သမားတွေဘက်ကလည်းညှိနှိုင်းမှုမပြေလည်ရင်စစ်တပ်နဲ့ရဲတွေကဆန္ဒပြအလုပ်သမားတွေကိုဝင်ရောက်ဖမ်းဆီးမှာကိုစိုးရိမ်နေကြတယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ